ကမ္ဘောဒီးယားနိုင်ငံကအလက်ကျအာဆီယံဥက္ကဋ္ဌအဖြစ်တာဝန်ယူခဲ့တဲ့2022ခုနှစ်တခြားလုံးအာဆီယံအဖွဲ့အစည်းမှာပြဿနာအရှိဆုံးကမြန်မာနိုင်ငံဖြစ်ကြောင်းဒီပလိုမက်သတင်းကဖော်ပြပါတယ်မြန်မာဟာ Fail State လို့ခေါ်ကြတဲ့အောင်မြင်မြင်မဆောင်ရွက်နိုင်တဲ့ချက်ဆုံးနိုင်ငံဖြစ်သွားပြီလားနိုင်ငံကိုထိချုပ်နိုင်စွာရွာပါကျဆင်းလာနေတဲ့သို့မဟုတ်လုံးဝမထိချုပ်နိုင်တော့တဲ့အာဏာသိမ်းစစ်ကောင်စီနဲ့ဘာကြောင့်ဆွေးနွေးညှိနှိုင်းနေမှာလဲဆိုတဲ့မေးခွန်းတွေလည်းပေါ်ပေါက်လာခဲ့ပါတယ်ဒါပေမဲ့အဲ့ဒီမေးခွန်းတွေအတွက်အဖြေကတော့မထွက်ခဲ့သေးပါဘူးကမ္ဘောဒီးယားပြီးရင်အင်ဒိုနီးရှားကအာဆီယံဥက္ကဋ္ဌအဖြစ်ဆက်လက်တာဝန်ယူရမှာပါအင်ဒိုနီးရှားကတော့ဒီလအတွင်းမြန်မာစစ်တပ်ရဲ့အစစ်လက်အပြုံလိုက်တပ်ဖြတ်ခဲ့မှု၄ခုအပါအဝင်ရက်ဆက်ကြံကြုတ်တဲ့လှုပ်ရက်တွေအချိန်မြင့်လာတာနဲ့အမျှတင်းတင်းမာမာပြက်ပြက်သားသားရပ်တည်သွားမှာဖြစ်ပြီးအဲ့ဒီလှုပ်ရက်တွေအပေါ်ထပ်မံမြေကုန်းထုတ်ခဲ့ပါတယ်ကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်တွမ်အင်ဒရူးစ်ကလည်းမြန်မာအာဏာသိမ်းစစ်ကောင်စီကိုရုရှားကရောင်းချခဲ့တဲ့လက်နက်တွေဟာယူကရိန်းပြည်သူတွေနဲ့မြန်မာပြည်သူတွေကိုတပ်ဖြတ်ခဲ့တဲ့အမျိုးအစားသူလက်နက်တွေဖြစ်တဲ့အကြောင်းပို့ပြီးအရေးကြီးတာကစစ်ကောင်စီအုပ်ချုပ်မှုအောက်မှာမြန်မာနိုင်ငံဟာ Fail State လို့ခေါ်ကြတဲ့အောင်မြင်မြင်မဆောင်ရွက်နိုင်တဲ့ကြာရှုပ်နိုင်ငံဖြစ်နေပြည်ရင်းအခြေအနေတွေပုံမဆိုးဘလာပွဲစီကြောင်းဒတိပေးပြောဆိုခဲ့ပါတယ်ကုလသမဂ္ဂအထူးရင်းမှုချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာကိုယ်စားလှယ်ညိုလင်းဟီးစာကလည်းမြန်မာနိုင်ငံမှာပြည်ထနာကိုဆွေးနွေးညှိနှိုင်းအဖြစ်ရှာရေးအတွက်အလားအလာမရှိကြောင်းကုလသမဂ္ဂထွေထွေညီလာခံမှာပြောဆိုခဲ့မှုပါတယ်အောင်မြင်မြင်မဆောင်ရွက်နိုင်တဲ့နိုင်ငံတစ်ခုအတွက်မအောင်မြင်ရတဲ့အကြောင်းတိတိကျကျသတ်မှတ်ထားတဲ့အတိအပယ်ဖွင့်ဆိုချက်မျိုးမရှိသေးပါဘူးဒါပေမဲ့ထိထိရောက်ရောက်ဆောင်ရွက်စီမံအုပ်ချုပ်နိုင်စွမ်းကင်းမဲ့လို့ဆိုတဲ့အချက်ကတော့ရှိပါလိမ့်မယ်။အဲ့ဒီထဲမှာနိုင်ငံတွင်းကပြည်သူတွေနိုင်ငံရဲ့ပထဝီအပိုင်းအခြားနိုင်ငံတွင်းကရန်ဒရလီစိတ်စတင်ကြောင်းဆေးရုံစတဲ့နိုင်ငံတကာနိုင်ငံဖွံ့ဖြိုးတိုးတက်မှုအတွေ့လိုအပ်တဲ့အခြေခံအဆောက်အအုံတွေဖွံ့ဖြိုးမှုအားနည်းတာလည်းပါဝင်ပါတယ်။အဲ့ဒါတွေကနိုင်ငံရဲ့စီးပွားရေးကိုထိခိုက်နေတာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့စက်တင်ဘာလမြန်မာနိုင်ငံဆိုင်ရာအထူးကြံပေးကောင်စီကထုတ်ပြန်ခဲ့တဲ့အစီအခံစာအချင်းချုပ်မှာမြန်မာအာဏာသိမ်းစစ်ကောင်စီဟာထိရောက်တဲ့ထိန်းချုပ်မှုမရှိဘဲနိုင်ငံနယ်နိမိတ်ရဲ့စစ်ခုံတရားနှုံးကိုသာထိန်းချုပ်ထားနိုင်ကြောင်းအမျိုးသားညီညွတ်ရေးအစိုးရ NUG နဲ့ခုခံရေးအဖွဲ့တွေက52ရာနှုန်းကျန်တဲ့23ရာနှုန်းကစစ်တပ်နဲ့အတိုက်ခံအင်အားစုတွေဖြစ်ကြောင်းဖော်ပြထားပါတယ်။ဒီအတွင်း Fund for Peace ကညီညွတ်ရေးရံမုံငွေအဖွဲ့က FSI လို့ခေါ်တဲ့ကမ္ဘာနိုင်ငံတွေရဲ့အထူးမခံတဲ့အခြေအနေအချက်အလက်တွေအပေါ်တိုင်းတာရရှိတဲ့ညွန်ကိန်းကို22တိုင်းထုတ်ပြန်နေတာဖြစ်ပါတယ်။2022ခုနှစ်အတွင်းတိုင်းတာဖော်ပြချက်အရယီမင်၊ဆိုမာလီယာ၊စီးရီးယား၊တောင်ဆူဒန်နဲ့ဗဟိုအာဖရိကသမရနိုင်ငံတို့ကရပ်မှတ်အဆိုးဆုံးနိုင်ငံတွေစီရင်မှာပါဝင်ပါတယ်။မြန်မာကတော့ရပ်မှတ်100နဲ့30နေရာမှာရှိနေခဲ့ပြီးမြန်မာရဲ့ရှေ့မှာချက်နိုင်ငံနဲ့အာဖဂန်နစ္စတန်နိုင်ငံတွေရှိပါတယ်။စစ်တပ်အာဏာသိမ်းခံရပြီး Free State လို့ခေါ်ကြတဲ့မအောင်မြင်တဲ့ကြာရှုပ်နိုင်ငံမြန်မာဟာအစိုးရဖွဲ့ဝင်နိုင်ငံအဖြစ်ကဆိုင်းငံ့ခံရနိုင်မှုရှိနေပါတယ်။ဒါအပြင် ICC နိုင်ငံတကာရာဇဝတ်ခုံချုပ်အနေနဲ့လည်းမြန်မာအကြီးအကဲစစ်ကောင်စုံတွေကိုစစ်ရဲဇဝတ်မှုလူမျိုးတုံးတပ်ဖြတ်မှုတွေနဲ့ဝန်ရချုပ်ဖမ်းဆီးနိုင်ပွဲရှိကြောင်းလည်းဒီပလိုမက်သတင်းကဖော်ပြပါတယ်ခင်ဗျာ။